လေးပြတ်ခြင်းဘယ်လိုကာကွယ်မလဲ။ညတစ်မျိုးပြောရရင်ကျွန်တော်လေးမပြတ်ဘယ်လိုနေရမလဲပေါ့ဗျာ။တကယ်တော့ဗျာလေးပြတ်တယ်ဆိုတာကြတော့အကြောင်းအရာအများကြီးရှိတယ်ပေါ့နော်။တချို့အရာတွေကြတော့ကျွန်တော်ထိန်းချုပ်လို့ရတာရှိတယ်။တချို့အရာတွေကြတော့လည်းကျွန်တော်ထိန်းချုပ်လို့မရတဲ့အရာတွေရှိတယ်ပေါ့နော်။ဥပမာကျွန်တော်ပြောပြရင်ဗျာဟိုလူဆိုတာကအသက်ကြီးလာလေလေလေးပြတ်နိုင်ချေပိုများလေပဲပေါ့ဗျာ။ကျွန်တော်တို့ကိုင်နေတဲ့ဖုန်းတွေကားတွေလိုပဲပေါ့။ဝယ်တော့ဆိုအသေးချက်ချက်ပေါ့နော်။ကြာလာတဲ့အခါအစီးများလာတဲ့အခါမှာဆိုအင်ဂျင်တွေကြာလာတယ်ဘိန်းတွေပေါက်လာတယ်ပေါ့နော်။အဲ့လိုပုံစံလိုမျိုးပဲလူတွေကလည်းအသက်ကြီးလာတဲ့အခါမှာကျတော့ခန္ဓာကိုယ်ကယိုယွင်းပျက်စီးလာတဲ့အတွက်လေပြတ်နိုင်ချေပိုများရတယ်ပေါ့နော်ဒါအသက်တွေရှိတယ်နောက်ပါရှိသေးလဲဆိုရင်ကျွန်တော်တို့ကယောက်ျားလေးလားမိန်းလေးလားဆိုတာပေါ့လေမူတည်ပြီးတော့လေပြတ်နိုင်ချေကွာသေးတယ်ဗျယောက်ျားလေးတွေကကျတော့ကျွန်တော်ငယ်ရွယ်တဲ့အချိန်မှာလေပြတ်နိုင်ချေပိုများတယ်ဘာကြောင့်လဲဆိုတော့အရက်တော့ကြတယ်ဆေးလေးတော့ကြတယ်ပြီးတော့စိတ်ဖြစ်စည်းမှုလည်းပိုများကြတယ်ပေါ့နော်ဆိုတော့ငယ်ရွယ်တဲ့အချိန်မှာဆိုယောက်ျားလေးတွေကလေပြတ်နိုင်ချေများတယ်အဲအသက်40ကျော်လာတယ်50ကျော်လာတယ်ပေါ့နော်အာမိန်းလေးဆိုသွေးဆုံးလာပေါ့သွေးဆုံးလာတဲ့အခါမှာကြတော့ဘာဖြစ်လဲဆိုရင်မိန်းလေးမှာအက်စထရိုဂျင်ဆိုတဲ့မိန်းမဟော်မုန်းမရှိတော့ဘူးဒီအက်စထရိုဂျင်ဆိုတဲ့မိန်းမဟော်မုန်းကဘာလို့ပေးထားလဲဆိုရင်ခန္ဓာကိုယ်မှာပေါ့နော်ဒီသွေးကြောနဲ့ပတ်သက်တာတွေအကုန်လုံးကိုသူကကာကွယ်ပေးနိုင်တဲ့အာဏိသင်ရှိတယ်သွေးဆုံးသွားပြီးတဲ့နောက်ပိုင်းမှာဒီမိန်းမဟော်မုန်းပေါ့နော်မိန်းလေးရဲ့ခန္ဓာကိုယ်မှာမိန်းမဟော်မုန်းအက်စထရိုဂျင်ထုတ်လာနည်းလာတယ်ဆိုတော့သွေးကြောတွေရဲ့ပျက်စီးတာမကာကွယ်ပေးနိုင်တော့ဘူးပေါ့နော်ဆိုတော့အသက်ကြီးလာတဲ့အခါမှာသွေးကြောတွေပျက်စီးပိုလွယ်လာတယ်နောက်ချက်ဘာလဲဆိုတော့မိန်းလေးတွေကအသက်ကြီးလာတဲ့အခါဝါတယ်လေအဆီနေနေများကြတယ်ဆိုတော့ဒီလေးဖြတ်နိုင်ချေလဲပုံများတယ်ပေါ့ဒါကတော့ကျွန်တော်တို့ရာကြလေးလာမိန်းလေးလာပုံမှာမူတည်ပြီးတော့လေးဖြတ်နိုင်ချေတွေကျွန်တော်ပြောင်းလဲသွားရှိတယ်နောက်တစ်ခုကကျတော့ကျွန်တော်ဆွေမျိုးရင်းချတယ်မှာပေါ့နော်ကိုယ်ရဲ့မိဘတွေဖြစ်နိုင်တယ်ကိုယ့်ရဲ့ဆွေမျိုးအရင်းချတွေထဲမှာလေးဖြတ်ထားတဲ့တမိုင်းပေါ့နော်လေးဖြတ်ထားတာမျိုးရှိလားပေါ့အဲ့အပုံမှာမူတည်ပြီးတော့ကျွန်တော်တို့မှလည်းလေးဖြတ်လားမိဖြတ်မနိုင်ဘူးလားဆိုတာမျိုးကျွန်တော်ပွဲလဲသွားတာရှိတယ်ဆိုတော့ဒါကြီးကြတော့ကျွန်တော်တို့ကထိန်းချုပ်လို့မရဘူးပေါ့နော်။ဘာကြောင့်လဲဆိုတော့အသက်ကလည်းငယ်ချလို့မရဘူး။ပြီးတော့ယူရီးယားသွားပြီးတော့ယောက်ျားလေးနဲ့မိန်းလေးနဲ့ယောက်ျားလေးကျွန်တော်ပြောင်းလို့လည်းအဆင်မပြေဘူးနော်။ပြောင်းလည်းမထူဘူးပေါ့။နောက်အိမ်မှာရှိတဲ့ဆွေမျိုးတွေအကုန်လုံးရှင်းပြလိုက်လို့လည်းမရဘူးပေါ့နော်။ဒါကတော့ကျွန်တော်ထိန်းချုပ်လို့မရတဲ့အရာတွေပေါ့။ဒါပေမဲ့ဒီနေ့ဗီဒီယိုလေးမှာကြတော့ကျွန်တော်တို့ကိုယ်နဲ့ထိန်းချုပ်လို့ရတဲ့အရာတွေကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။လေးပြတ်ချင်းဆိုတဲ့ယောဂကာကွယ်ဖို့ဆိုတဲ့နေရာမှာအဓိကအပြောတော့အချက်၅ချက်ရှိပါတယ်။အဲ၅ချက်ကိုသာကျွန်တော်သတိချာချာကြည့်ဆိုင်မယ်ဆိုရင်လေးပြတ်ချင်းဆိုတဲ့ယောဂကိုကာကွယ်နိုင်မှာဖြစ်ပါတယ်။ပအောင်ဆုံးတစ်ချက်ကဘာလဲဆိုတော့ကျွန်တော်အရက်ဆေးလေးကွန်းပါ။အရက်ဆေးလေးကွန်းဆိုတဲ့နေရာမှာပေါ့နော်။ဆေးလေးနဲ့ကွန်းတော့ကျွန်တော်လုံးဝဖျက်လိုက်နိုင်တော့အကောင်းဆုံးပေါ့နော်။အထူးသဖြင့်ဆေးလေးပေါ့။ဆေးလေးကဘာဖြစ်စေလဲဆိုတော့သွေးကြောတွေကျဉ်းစေတယ်။သွေးကြောတွေလည်းတန်ရာရစေတယ်ပေါ့နော်။ပြီးတော့သွေးတွေလည်းပစ်စေတယ်။လေးပြတ်ချင်းဆိုတာကျတော့ပြကျွန်တော်အုံနာမှာရှိတဲ့သွေးကြောတွေကကျွန်တော်ပေါက်တာရှိတယ်၊ပိတ်တာရှိတယ်။ဆိုတော့ဒီဆေးလေးတောက်တာကကျွန်တော်လေးပြတ်ခြင်းအများကြီးဖြစ်နေနိုင်တယ်ပေါ့နော်ဆေးလေးဖြတ်တယ်ဆိုတာခက်မန်းတော့ကျွန်တော်သေချာနားလဲတယ်ပေါ့နော်ခက်လက်ခက်ပါတယ်ဒါပေမဲ့ဆေးရှိရှိနဲ့သေချာဖြတ်မယ်ပြီးတော့ဆေးလေးဖြတ်တဲ့နေရာမှာလည်းကူညီပေးတဲ့အဖွဲ့အစည်းတွေအများကြီးရှိတယ်ပေါ့နော်သူတို့ဆက်သွယ်လို့ရတယ်နောက်ဆေးလေးအစားထိုးရအများကြီးရှိတယ်ပေါ့နော်ဒါအဲ့ဒါသေချာကျွန်တော်တို့သေချာချာနဲ့ဖြည်းဖြည်းနဲ့ပေါ့နော်ဆေးရှိရှိနဲ့ဖြတ်သွားမယ်ဆိုရင်တော့ကျွန်တော်လေးပြတ်ခြင်းကအများကြီးရှော့ရှာနိုင်မှာဖြစ်ပါတယ်ဒါတော့ဆေးလေးပေါ့နော်ဆေးလေးနဲ့ကုန်းပေါ့နောက်အရက်ပေါ့နော်အရက်ဆိုတဲ့နေရာမှာကျတော့ဗျာကျွန်တော်တို့လည်းသိတယ်အခုကြည့်ရှုနေတဲ့လူတွေသိတယ်ပေါ့နော်အရင်လည်းရင်နေလိမ့်မယ်ပေါ့ဘာကြက်လဲဆိုတော့အရက်တောက်ရင်မကောင်းဘူးဆိုတာလူတိုင်းသိတယ်ပေါ့နော်ဒါပေမဲ့လည်းကောင်းလို့တောက်လို့ရတာပေါ့နော်အဲ့လိုမျိုးကျွန်တော်ဖြစ်နေကြပါတယ်ဒါပေမဲ့လုံးဝမတောက်နဲ့လို့ပြောတာမျိုးတော့မဟုတ်ဘူးပေါ့နော်အရက်ကတော့ပုံမှန်လေးတောက်မယ်ဆိုရင်တော့တောက်လို့ရပါတယ်အဲတနေ့ကိုဘယ်လောက်ပဲတောက်ရမယ်ဆိုတာမျိုးတော့တတ်မှတ်တာတော့ရှိရပါပေါ့နော်ဆိုတော့ပုံမှန်ဆိုတာဘာလဲပေါ့အဲ့လိုမျိုးမေးလာကြအောင်ရှိတယ်ပုံမှန်ဆိုတာကတစ်ခွက်လားနှစ်ခွက်လားသမဟုတ်တစ်ပလင်းလားနှစ်ပလင်းလားသမဟုတ်တစ်စီလားပေါ့နော်အဲ့လိုမျိုးပေါ့တကယ်တော့ဗျပုံမှန်ဆိုတဲ့နေရာမှာအရက်အမျိုးအစားပေါ်မူတည်ပြီးတော့ကျွန်တော်ကခွဲတာဗျအရက်မျိုးအစားဆိုတော့ဘယ်နဲ့ကျွန်တော်စပြောမလဲဆိုရင် red wine wine နေရာနဲ့ကျွန်တော်စပြောပေးမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ wine နေရာကတော့နည်းနည်းကျမ်းမာတယ်ဆိုတော့တင်းလေးပါလေးနည်းနည်းထွက်တဲ့ထဲပါတော့ပေါ့နော်ဆိုတော့ခန္ဓာကိုယ်မှာရှိတဲ့ခန္ဓာကိုယ်မှာအကျိုးမပြုတဲ့အစီတွေကိုရှော့ချပေးတယ်ဘာညာပေါ့နော်အဲ့လိုမျိုးလေးတွေကျွန်တော်ဒီနေ့သူတည်နာလေးရှိရဆိုတော့ဒီ red wine လေးကျွန်တော်အရင်ပြောပေးမှာဖြစ်ပါတယ် red wine ဆိုတာကျတော့ wine တောက်တဲ့ခွက်ရှိတယ်ဗျwine တောက်တဲ့ခွက်ရှိရင် wine တောက်တဲ့ခွက်မရှိဘူးဆိုရင်ကျွန်တော်အိမ်မှာရှိတဲ့ရေတောက်တဲ့ခွက်ပေါ့နော်မက်ခွက်မဟုတ်ဘူးအဒီခွက်ပေါ့နော်ရေတောက်တဲ့ခွက်ရဲ့သုံးပုံတစ်ပုံကြော်ကြော်လေးပေါ့နော်အဲတပွက်မပြည့်လေးပေါ့အဲ့တောင်းရင်ရမယ် wine ခွက်နဲ့ဆိုရင်တော့သူပုံမှန်စံနှုန်းရှိတယ်ပေါ့နော်ကျွန်တော်ပုံလေးပြပေးထားမှာဖြစ်ပါတယ်အဲ့လောက်တောက်ရဆိုရင်ကျွန်တော်ပုံမှန်လို့ကျွန်တော်ယူဆပါတယ်နောက်ခါကျတော့ beer ပေါ့ပုံမှန်တောက်နေကျွန်တော်တောက်နေကြ beer လေးပေါ့နော်ကျွန်တော် honey care တော့မြန်မာတို့မှာကျွန်တော်တန်ဘူးလေးတည်လာမသိဘူးအရှိမဟုတ်ဘူးเนาะဘူးအသေးဘူးသေးလေးတဘူးတော့တယ်ဆိုရင်ဒါပုံမှန်လို့ကျွန်တော်ယူဆပါတယ်ဒါတော့ beer ပေါ့เนาะနောက်ခါအရက်ပြင်းပေါ့ကျွန်တော် Johnny Walker တို့နောက် Grand Rye တို့နောက်ဘာရှိသေးလဲအရက်ပြင်းနေပေါ့เนาะအရက်ပြင်းနေဆိုရင်ကျွန်တော်ကတစ်ခွက်စာပေါ့တစ်ခွက်စာတစ်ပတ်နှစ်ပတ်ပေါ့တော့ဒီရေခဲလေးမြင်များပါမယ်တစ်ခွက်စာဒါကိုကျွန်တော်ပုံမှန်လို့ယူဆတယ်ကျွန်တော်အခုပြောသွားတဲ့ပမာဏထက်များပြီးတော့ပိုတောက်တယ်ဆိုရင်ဒါကလေပြတ်နိုင်ခြင်းကိုကျွန်တော်ဖြစ်စေနိုင်တဲ့အန္တရာယ်ရှိတယ်ပေါ့နော်ဒီထက်တော့ယော်ပြီးဒီလောက်ပဲတောက်ပါဒီလောက်ပဲ
တောက်မယ်တနေ့ကိုဒီလောက်ပဲတောက်မယ်ဆိုအကုန်လုံးတောက်ခဲ့တာမဟုတ်ဘူးเนาะဟိုမှာဝိုင်တစ်ခွက်တောက်မယ်ဆိုရင်ဒီတစ်ခွက်ပဲတောက်ရမယ်ဒါဘီယာဆက်တောက်လို့မရဘူးเนาะဘီယာတပူးဆိုတပူးပဲပေါ့เนาะအတော့ကြာကျွန်တော်ပြောဒီဟာဝိုင်ရတစ်ခွက်ဘီယာတစ်ခွက်ဟိုအရက်တစ်ခွက်အတောက်လို့ရတာပဲအဲ့လိုမျိုးမဟုတ်ဘူးเนาะတစ်ခွက်ဆိုတစ်ခွက်ပဲပေါ့เนาะတစ်မျိုးဆိုတစ်မျိုးပဲကျွန်တော်ရွေးရမှာဖြစ်ပါတယ်အဲ့လိုမျိုးတောက်မယ်ဆိုရင်တော့အလေးဖြတ်ချင်းတော့မဖြစ်နိုင်သေးဘူးပေါ့เนาะအန်ဒီယဖြစ်တဲ့အဆက်တော့ကျွန်တော်မတတ်မှတ်ဘူးတောက်လို့ရပါတယ်ဒါတော့အရက်စိတ်လေးကောင်းပေါ့เนาะဒါပတ်အောင်ဆိုတစ်ချက်ဖြစ်တယ်ဒုတိယချက်ပါလဲဆိုတော့ကျွန်တော်ခန္ဓာကိုယ်အလေးချိန်ပါဒီလေးပြည့်ချင်းဆိုနေရမှာခန္ဓာကိုယ်လေးချင်းကအရင်စကားပြောတယ်ဗျ9ပေါင်10ပေါင်ကတော်တော်ကိုစကားပြောသွားတယ်ပေါ့နော်။ဘာကြလဲဆိုတော့ခန္ဓာကိုယ်ဝလာခါမှာအစီရောက်ဝလာပေါ့နော်အစီတွေများလာတယ်။ဒီအစီတွေကဘာထုတ်လဲဆိုတော့ခန္ဓာကိုယ်ရောင်ရမ်းစီတဲ့ဓာတုပစ္စည်းလေးထုတ်တယ်ပေါ့နော်။ဆိုတော့ခန္ဓာကိုယ်တစ်ခုလုံးရောင်ရမ်းတယ်။ရောင်ရမ်းတဲ့အပြင်အရေးမကြီးဘူးဗျ။သူကကြတော့ဘာလဲဆိုတော့သူရောတွေကိုပါပို့ပြီးရောင်ရမ်းစီတယ်ပေါ့နော်။ဆိုတော့လေးပြည့်ချင်းမှာပြဿနာရှိတယ်ပြီးတော့အဝလွန်ချင်းဖြစ်လာပြီဆိုရင်ကျွန်တော်တို့ကနောက်ကဘာလိုက်လာလဲသွေးတို့နဲ့စီယူဆိုတာကနောက်ကလိုက်လာမောင်နှမလိုပဲပေါ့နော်ဟိုသားသမီးလေးလိုပဲသူတို့ကလိုက်လာတယ်ပေါ့နော်ဆိုတော့အရန်အန်တရရှိပါတယ်ပြီးတော့ဟိုခန္ဓာကိုယ်တိကကအစားအသောက်ပေါ့နော်ခန္ဓာကိုယ်အစားအသောက်လည်းထင်းရမယ်ကိုယ်လည်းလှုပ်ရှားမှုလည်းလုပ်ရမယ်ပေါ့နော်ဒီအသက်ရွယ်ဒီအရက်မောင်းမှာရှိသင့်ရှိတတ်တဲ့ကိုယ်လေးချင်းရှိနေဆိုတော့ဒါတော်ပြီပေါ့နော်အစားအသောက်ဆိုရင်ကိုယ်ပလိတ်မက်တန်နဲ့စားမယ်အာပကံရဲ့တဝက်ကပတဝက်တတိယဟင်းဒီဟင်းရဲ့တတိတင်းနဲ့ဖျားမယ်လေးဘော့တမွားကြတော့အသားဓာတ်ပဲတို့အသားတို့ပေါ့နော်ချက်ဥတို့ဘာလို့ပေါ့နောက်လေးဘော့တမွားကြတော့ကစီဓာတ်ပေါ့ပါမုတ်တို့ကျွန်တော်ထမင်းတို့အဲ့လိုမျိုးကျွန်တော်ပုံမှန်စားပေးမယ်ဆိုရတယ်ဒါတော့စားတော့တဲ့ပုံစံပေါ့နော်အစီဆိုရင်လည်းကျွန်တော်ကပြေဝအစီတွေကျွန်တော်ရှောင်မယ်ပါလေကျွန်တော်တတဝါပေါ့နော်ပရိစ္ဆာထွက်တဲ့အစီတွေနောက်စအောင်စီတွေဆိုရင်ကျွန်တော်ရှောင်မယ်ဒါပြေဝအစီပေါ့နော်နောက်ပါလေရှိမယ်ငါးကြီးစီတို့ဒါအစိမ့်ဆန်ရတဲ့အစီလိုဟင်းသီးရရတဲ့အစီဆိုရင်ဒါကောင်းတယ်ပေါ့နော်ဒီသုံးမျိုးဆိုရင်တော့ကျွန်တော်တို့စားလို့ရတယ်ပုံမှန်ပေါ့နော် moderate amount စားမယ်ဆိုရင်တော့ကျွန်တော်အဆင်ပြေပါတယ်နောက်တကြားတွေသတိထားမယ်တကြားတွေသတိထားမယ်ဆိုတော့ချိုရီပေါ့သူအဓိကအဖြစ်တော့ကျွန်တော်ချိုရီပေါ့နော်အရန်ချိုတဲ့အရာတွေပေါ့ကိုကကိုလာတပူးဆိုရင်တကြားတက်ကအများကြီးပါလေတကြားတွေကများလာရဆိုကျွန်တော်ကအစီဖြစ်လာတာပဲလေဆိုတော့ဒါလေးသတိထားမယ်ဆိုရင်ကျွန်တော်ရမှာဖြစ်ပါတယ်ဒါအစားတော့ပဲပေါ့နော်ကိုလည်းလှုပ်ရှားမှုဆိုရင်တော့ဒါသီးပြီးသားပါတပတ်မှာ5ရက်တနည်းကို minute 30ပေါ့နော်ဟို moderatemoderate ပေါ့နော် moderate ပေါ့နည်းနည်းပြင်းထန်တယ်ပေါ့နော်ပြင်းထန်တဲ့အားကစားကိုကျွန်တော်လုပ်မှာဖြစ်ပါတယ်ပြင်းထန်တယ်ဆိုဘယ်လိုပြင်းထန်လဲဆိုရင်လူကမောသွားတဲ့အချိန်ကျွန်တော်ပြင်းထန်ရမယ်အားကစားလှုပ်ရှားမှုပေါ့နော်လမ်းလေးရှောင်းလုံးနဲ့တော့မရဘူးပေါ့နော်နည်းနည်းမောလူကိုမောသွားစေတယ်ဟောဟောနည်းဖြစ်သွားမယ်ဒါပေမဲ့စကားတော့ပြောနိုင်ရမယ်အဲ့လောက်ထိမောအောင်ကျွန်တော်လုပ်ရမှာပေါ့နော်တနည်းကို minute 30 5ရက်တပတ်ဘူးပေါ့နော်အိုမိနစ်30စရိုက်မလုံးနိုင်ရင်ဒါမှကျွန်တော်မနက်7မိနစ်နေ့လယ်7မိနစ်ည7မိနစ်ဆိုပြီးခွဲပြီးလုပ်လိုက်ရအတိကလုပ်ဖြစ်ဖို့ပဲပေါ့နော်အဲ့လိုမျိုးဆိုရင်ခန္ဓာကိုယ်အလေးချိန်ကိုကျွန်တော်ထိန်းသွားမယ်ဆိုရင်ဒါလေးဖြတ်ချက်ကိုကျွန်တော်ကောက်ကွယ်နိုင်မှာဖြစ်ပါတယ်ဒါဒုတိယအချက်ပါတတိယအချက်နောက်3ချက်ကဘာလဲဆိုတော့နှလုံးသွေးတို့စီးကျုပ်ပါဒါတော့အရေးကြီးလို့ပေါ့နော်ကျွန်တော်တက်တက်ခွဲပြတော့ပါနှလုံးဆိုတဲ့နေရာမှာဟိုဂျင်ဘက်အောက်တယ်ဒီနားအောက်ငယ်နှလုံးဒီနားအောက်ငယ်အဆုတ်လို့ကျွန်တော်တို့ကစိတ်ပညာမှာအဲ့လိုမျိုးမရှိဘူးဗျအဓိကအားဖြင့်တချို့လူတွေဆိုရင်ဒီပခုံးလေးနားတယ်ချို့ကြစကြောလေးတင်းတယ်ချို့တွေကြတော့ဒီလက်တစ်လေးနားတာဗျအဲ့လိုလူတွေကနှလုံးဖြစ်နေတယ်ပေါ့နော်ဆိုတော့ကျွန်တော်ပြောချင်တာအိမ်မှာတခုခုဖြစ်တယ်ဆိုရင်အိမ်မှာပဲကိုကြိတ်မကူပဲပေါ့နော်စိတ်ကိုစိတ်ကန်သွားပြပါဆရာဝန်နဲ့ပြပါဆရာဝန်တော်မှကျွန်တော်တို့ ECG ဆွဲပြီးမှဩဒါအဆုတ်ဖြစ်နေတယ်ဒါနှလုံးဖြစ်နေတယ်ကျွန်တော်ခွဲရအောင်ပေါ့နော်တက်မှတ်ရိုက်ပြီးမှဩဒါအဆုတ်ကြီးနေရအဆုတ်မှာတခုခုဖြစ်နေရပဲဟာနှလုံးလေးကကြီးနေရပဲဆိုတာမျိုးကျွန်တော်ခွဲနိုင်တယ်ပေါ့နော်နှလုံးသွင်းကြောကြီးနေရပဲဆိုတာမြင်နိုင်တယ်ပေါ့နော်ဆိုတော့သေးချာကုသဖို့လိုတယ်နှလုံးကြောက်လဲကျွန်တော်ဒီလေးဖြတ်ချင်းနေကျွန်တော်ဖြစ်နိုင်ပါတယ်ဒါတော့နှလုံးကြောက်ပေါ့နော်နောက်ခွာကြတော့တွေးတို့ပါတွေးတို့လည်းထင်းရမယ်ပုံမှန်အပြည့်120 80ပေါ့နော်အပေါ်သွေးအောက်သွေးပေါ့ဒီအဓိကအပြည့်ကတော့ဆရာဝန်နဲ့အသေးချာပြဖို့ပေါ့နော်ဈေးပုံမှန်တောက်မယ်သူတို့ပြောတဲ့အစားတောက်ပေါ့နော်အစားတောက်နေထိုင်မှုပေါ့မစားဆိုလဲရှော့စားမယ်စားဆိုတဲ့နေရာမှာထင်းချက်တဲ့စားမှမဟုတ်ဘူးကျွန်တော်ကိုကကိုလာမှာပါတဲ့ဒီဆိုဒီယမ်တွေလည်းပါတယ်နောက်ကျွန်တော်တာရှိခံဆေးရငချောက်တို့မှာပါတဲ့ဟာပေါ့နော်တာရှိခံရှိမှရှိရဆိုဒီယမ်တွေဘာညာတွေလဲကျွန်တော်တွေးတိုးနိုင်တယ်နောက်ပါရှိမလဲတွေးတိုးနိုင်တဲ့အရာတွေဟိုကျွန်တော်အရက်ဆီလီကွန်ပြန်ပါလာတယ်ပြောခန္ဓာကိုယ်စိတ်လှုပ်ရှားစိတ်ပီစီမှုများရင်လည်းတွေးတိုးနိုင်တယ်အဲ့ဒါလေးတွေပေါ့နော်တတိထားမယ်ဟောဆေးတေချာတောက်မယ်ဆိုတော့ကျွန်တော်တွေးတိုးကိုတေချာထိန်းနိုင်ရပါပေါ့နော်တရားတရားတော့မတူဘူးဗျအဓိကအားဖြင့်ပုံမှန်အားဖြင့်ပုံမှန်လိုတာ120 80ပေါ့နော်ဒါပေမဲ့ဆရာဝန်ကတော့တေချာကယူဆိုင်ပေးပါလိမ့်မယ်သူတို့ကလေဒါဆိုတော့တွေးတိုးထိမယ်ထိန်းမယ်နောက်ခွာကြကျွန်တော်စီဂျိုစီဂျိုကလည်းအရေးကြီးတယ်စီဂျိုလည်းစီဂျိုတိုင်အစီလဲတက်တယ်ပေါ့နော်အဲ့ဒါကြီးရှိတယ်ပြီးတော့ဒီတကြားပေါ့နော်စီယုံမှာရှိတဲ့တကြားတွေကဒီသွေးကြောနေရည်တွေပျက်စီးစေတယ်ပေါ့နော်ပျက်စီးစေနိုင်တဲ့ဓာတ်ရှိတယ်ဆိုတော့အဲ့အရာတွေသတိထားမှာပေါ့နော်ဘယ်ချီတိုက်တိုက်200မကျော်စီရောပေါ့နော်ပုံကောင်းတော့တော့ဗျဟိုလူငယ်တွေဆိုရင်တော့နှစ်နဲ့သုံးနှစ်တခါပေါ့နော်စိတ်ဟိုစိတ်ကမ်းမှာတော်တော်စင့်ကောင်းတယ်ပေါ့နော်သွေးစစ်တာပဲဖြစ်ဖြစ်ဒီဘယ်လိုပြောမလဲအစီများနေလားသွေးတို့ရှိနေလားစီယုံရှိနေလားစင့်နိုင်ကောင်းပေါ့နော်အသက်ကြီးလား40ကျော်လားဆိုတော့တစ်နှစ်တခါပေါ့နော်
တော့မနှစ်နှစ်တစ်ခါတစ်နှစ်တစ်ခါတော့အကောင်းဆုံးပေါ့နော်ဒီလိုမျိုးသွားဆင်နိုင်ရင်တော့အကောင်းဆုံးပါဒီလိုမျိုးကိုကအစားတော့ရောဒီကိုလက်လှုပ်ရှားမှုရောတေးသေးချာထင်းသွားမယ်သူမကိုမယောဂခံရှိတယ်ယောဂခံကိုတေးချာဂယူဆိုင်သွားမယ်ဆိုရင်တော့ကျွန်တော်လေရက်ချင်းကိုကာကွယ်နိုင်မှာဖြစ်ပါတယ်လို့ပဲကျွန်တော်ဖြစ်ပေးရမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုသဘောကျတယ်အကျိုးရှိတယ်လို့ဘူးဒရရတယ်လို့ယူဆတယ်ဆိုရင်ကိုချီရသူတွေနားထောင်လို့ရအောင်ကြည့်ရှုလို့ရအောင်ဝေမျှပေးစေချင်ပါတယ်ကျမိုင်းနဲ့ပတ်သက်တဲ့မိကွန်းလေးရှိတယ်ဆိုရင်လည်းအောက်က comment မှာပဲဖြစ်ဖြစ် messenger icon လေးနှိပ်ပေးဖြစ်ဖြစ်မေးမြန်းခဲ့လို့ရပါတယ်ကျွန်တော်ကိုတိတက်လို့ပေးစေချင်တဲ့ဗီဒီယိုလေးရှိရင်လည်းပြပြခဲ့လို့ရပါတယ်ဒီလိုဗီဒီယိုလေးနဲ့ဆက်သွယ်ကြည့်ရှုချင်တယ်ဆိုရင်ဟို Facebook ရှာဖွေနေရမှာပေါ့နော်ဟို champion စီယုံတဲ့ဝဲလို့ရိုက်ထည့်လိုက်ပါအဲ့မှာ page ရှိကြပါလိမ့်မယ် like လေးလို့ထားပါ subscribe လို့ထားပါ notification နဲ့ယူထားပါနောက် video မှာတွေ့မှာနော်တတား